ရှမ်းပြည်နယ်ရှိပိုင်းမယုံမြို့နယ်ပြန်ဆိုင်နေပြည်သူဆက်ဆံရေးဦးစီးဌာနလူထုအစီပြုဖို့ဌာနကွန်မြူနတီဆန္ဒခါမ၌ယနေ့နံနက်ပိုင်းကကျန်းမာရေးဆိုင်ရာအသိပညာပေး Top Show ကိုပြုလုပ်ကျပါရာရုပ်တံဆွဲစီတုံးတော်နဲ့စီဖောင်းနဲ့အစည်းတက်တော်ဟောက်တုံးတို့ဝေခိုင်းတို့ကယခုလိုဆွေးနွေးကြပါရရှင်မင်္ဂလာပါမိုက်ဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါဒီနေ့ကျမတို့အနေနဲ့တူလွန်တုတ်ခွေအန်ဒီဆိုတင်ကောက်ခွေရဲ့လေးထားအကြောင်း Top Show ပြုလုပ်ကျင်းပါတော်မှာဖြစ်ပါတယ်တူလွန်တုတ်ခွေယောဂဟာမြန်မာနိုင်ငံမှာမွေရတီဆွန်လိုင်းလာနဲ့အော်ကိုလာဒီမှာယောဂကုသမှုအများဆုံးဖြစ်ဒီကိုတွေ့ရှိရတော့လေယခုအခါအချို့ပြည်နယ်တိုင်းဒေသကြီးများမှာတနည်းပတ်လုံးဖြစ်ပွားလာဒီကိုတွေ့ရှိရတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကဆိုပါတယ်ယောဂကုသမှုအများဆုံးတို့မရောက်မီသုတင်ကာကွယ်ရေးလုပ်ငန်းများကိုပြည်တွင်းဒေသအသီးသီးတို့မှာဆောင်ရွက်လက်ရှိရာအများပြည်သူတို့တွေ့လွန်တုတ်ဝေးဆိုင်ရာအသိပညာများမြန်မာရေးနှင့်ယောဂကာကွယ်ရေးဆိုင်ရာလုပ်ငန်းများမှာတက်ကြွစွာပါဝင်ရေးတို့အဓိကလိုအပ်ပါတယ်အမကမြန်မာနိုင်ငံမှာတွေ့လွန်တုတ်ဝေးဖြစ်ပွားမှုအခြေအနေကိုပြောပြပေးအောင်ရှင်ဟုတ်ကဲ့ပါပြီးခဲ့တဲ့နေ့ကမြန်မာနိုင်ငံမှာဒေလွန်တုတ်ကွေဖြစ်ပွားသူ16000ကျော်ရှိခဲ့ဗျာရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်ရခိုင်ပြည်နယ် AOD တိုင်းဒေသကြီးနဲ့နေပြည်တော်ကောင်စီနယ်မြေတို့မှာအများဆုံးဖြစ်ပွားခဲ့ပါရရှင်နေ့အလိုက်ပြန်ကြည့်မိဆိုပါက2022ခုနှစ်မှာယောဂဖြစ်ပွားသူ24,952 ဦးနဲ့သေဆုံးသူ69ဦး2021ခုနှစ်မှာယောဂဖြစ်ပွားသူ9,446 ဦးနဲ့သေဆုံးသူ36ဦး2020ပြည်နှစ်မှာယောဂဖြစ်ပွားသူ15,132ဦးနဲ့သေဆုံးသူ68ဦးရှိခဲ့ပြီးနှစ်စဉ်ပြန်မြသေဆုံးမှုနှုန်းမှာ3.4%ခန့်နှုန်းဖြစ်ပါရရှင်။သွေးလွန်တုတ်ကွေးဖြစ်ပွားသည့်အသက်အရွယ်အနေဖြင့်ရခင်ကအသက်15နှစ်အောက်တွင်တာဖြစ်ပွားမှုများပြခဲ့တော်လဲလွန်ခဲ့သည့်10နှစ်ကျော်မှစပြီးအသက်15နှစ်အထက်အသက်အရွယ်များတွင်ပါဖြစ်ပွားလာခဲ့ခြင်းဖြစ်ပါသည်။ဟုတ်ပါပြီ။ညီမကသွေးလွန်တုတ်ကွေးရဲ့ယောဂလက္ခဏာတွေကိုပြောပြပေးပါအောင်ရှင်။ဟုတ်ကဲ့ပါ။သွေးလွန်တုတ်ကွေးဟာချင်မတဆင်ကူးစက်တဲ့ယောဂတစ်မျိုးဖြစ်ပြီးလူတဦးမှတဦးတို့ယောဂပိုးသိဆောင်ထားသောအေဒီကောချင်တာအမအကိုက်ရှိမှာကူးဆက်ပါတယ်။ရာဒီတုတ်ကွေးယောဂလက္ခဏာနဲ့ဆင်တူပြီးတော့တခါတရံပြင်းထန်ပြီးတော့အသက်သေဆုံးနိုင်ပါတယ်။မြန်မာနိုင်ငံသဝင်မြို့ပေါ်ရောဇေလက်ဒေတာတွင်မှာတွေးလွန်တုတ်ကွေးဖြစ်ပွားတာကိုတွေ့ရပြီးပြင်းထန်တဲ့တွေးလွန်တုတ်ကွေးဟာကလေးတွေမှာယောဂပြင်းထန်စီပြီးတော့အသက်အန္တရာယ်ရှိနိုင်ပါတယ်။အဖျားကြီးခြင်း၊ပြင်းထန်စွာကောင်းကိုက်ခြင်း၊မျက်လုံးနောက်တွင်နာကျင်ခြင်း၊ကျွက်သားနှင့်အဆင်များနာကျင်ခြင်း၊ပြင်းထန်စွာပိုက်အောင်ပိုက်နာခြင်း၊ပြို့ခြင်း၊အန်ခြင်း၊ခန္ဓာကိုယ်တွင်အနီးကွက်များထွက်ခြင်းတို့သည်သွေးလွန်တုတ်ကွေးရဲ့ယောဂလက္ခဏာတွေဖြစ်ပါတယ်။ဟုတ်ကဲ့ပါအမကသွေးလွန်တုတ်ကွေးယောဂစုတင်ကောက်ကွယ်နိုင်တဲ့နည်းလမ်းတွေကိုပြောပြပေးပါအောင်ရှင်။ဟုတ်ကဲ့ပါ။သွေးလွန်တုတ်ကွေးယောဂဟူတန်မြတ်ဖြစ်ပါကယောဂကိုဇောလင်စွာအတည်ပြုပြီးထီရောက်စွာကုသနိုင်ရန်လိုအပ်သည့်အတွက်ကျွမ်းကျင်သောကျန်းမာရေးဝန်ထမ်းများမှအကြံဉာဏ်များရယူရန်လိုအပ်ပါတယ်ရှင်။သွေးလွန်တုတ်ကွေးယောဂကိုဖြစ်ပွားစေသောအေရီချင်ခေါ်ချင်ကြားဟာရေကြီးရေတန့်တွင်ပေါက်ဖွာသဖြင့်ရည်စည်ရည်အိုးများကိုလုံခြုံစွာဖုံးအုပ်ထားရနှင့်ပန်းတို့များကိုအပတ်စဉ်လဲလှယ်ပေးရန်လိုအပ်ပါရရှင်။ရေသည်နိုင်တော်စွန့်ပစ်ပစ္စည်းများဖြစ်သည့်ပလတ်စတိတ်ဘူးခွန်များ၊ပလင်းခွန်များ၊ကားသာယာဟောင်းများ၊ဘက်ထရီဟောင်းစသည့်တို့ကိုစနစ်တကျစွန့်ပစ်ရန်လဲလွန်စွာအရေးကြီးပါရရှင်။အယူအနီပတ်ဝန်းကျင်မှာချင်မပေါက်ဖွားနိုင်စေရန်အမိုက်တရိုက်များကိုရှင်လင်းခြင်း၊ရေမဝတ်စေရန်၊ညည်စည်းရည်လာကောင်းစေရန်ဆောင်ရွက်ခြင်းတို့လည်းမဖြစ်မနေလိုအပ်ပါရရှင်။သွေးလွန်တုတ်ကွေးယောဂဟာကြိုတင်ကာကွယ်နိုင်သောယောဂဖြစ်ပြီးအထက်ပါအတိုင်းလွယ်ကူရွှေရှင်သောနည်းလမ်းများဖြင့်ယောဂမဖြစ်အောင်ကြိုတင်ကာကွယ်နိုင်ပါရရှင်။နေ့လည်နေ့ချင်းအချိန်များမှာချင်းကြားကိုက်မခံရအောင်ဝှစ်စင်ခြင်းချင်းထောင်ဖြင့်အိပ်ဆက်ခြင်းတို့ဒီလည်းတဦးချင်းလှုပ်ဆောင်ကြရမည်ကာကွယ်ရေးလုပ်ငန်းစီများလည်းဖြစ်ပါရရှင်။သွေးလွန်တုတ်ကွေးဟာယခင်ဖြစ်ဖူးသူများတွင်နောက်တစ်ခါဖြစ်ပါကပိုဆိုတတ်ခြင်းကြောင့်အထူးတတိထားရန်လိုအပ်ပြီးရာသီတစ်ခုတည်းမှပင်နှစ်ခါပြန်ဖြစ်နိုင်တဲ့အတွက်ပထမတစ်ခါဖြစ်ပြီးပြီလို့သဘောထားပြီးပေါ်ဆာ၍မရကြောင်းကျမရေးပညာရှင်များကတတိပေးထားပါတယ်ရှင်။ရာသီတိုင်းမှာကူးစက်နိုင်သည့်သွေးလွန်တုတ်ကွေးဟာမိုးရာသီမှာအဖြစ်အများဆုံးဖြစ်သည့်အလျာရုံးသာကြိုတင်ကာကွယ်ရေးလုပ်ငန်းများမှာပူပေါင်းပါဝင်ခြင်းသွေးလွန်တုတ်ကွေးမဖြစ်ပွားစေရန်နီလန်းများအတိုင်းလိုက်နာကျင့်သုံးနေထိုင်ခြင်းတို့ဖြင့်ယောဂကူးစက်မှုပေးမှကင်းဝေးနိုင်ကြပါစေကြောင်းဆွေးနွေးလိုက်ရပါတယ်ရှင်။မကတော့ဝေခိုင်းပါရှင်။